အားလုံးမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြခြင်းတဲ့ဇာတ်လမ်းလေးကတော့ဆရာကြီးတကုံရှင်များရေးသားထားတဲ့ကြုံသေးတယ်ဆိုတဲ့ဝိတ္ထုဇာတ်လမ်းလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာကြုံသေးတယ်လွန်ခဲ့တော့ဖေဖော်ဝါရီလ10ရက်နေ့ကနနက်9နာရီချင်းလောက်တွင်ပြင်းမနာနှင့်လေဝင်းမြို့နယ်နှစ်နယ်စကြားရှိညောင်ကုန်းအနီးတွင်တပုံ40ခန်းနှင့်ပလေးတို့ရှင်ပြန်တိုက်ခတ်ရာတပုံဖက်မှလေဝေးတက်နီတမူဘိုသိန်းရွှေမှာနောက်ပါတပည့်လက်သား16ယောက်တို့နဲ့တူကြဆုံခဲ့လေသည်ဤအကြောင်းများကိုသတင်းစာများတွင်တခန်းသနာရေးသားဖော်ပြစဉ်အချိန်၌လေဝေးနှင့်ပြင်းမနာကြားတွင်တပုံများခိုအောင်ရအရက်ဖြစ်သည့်အတိုင်းအစိုးရစစ်တပ်များပင်အကာအကွယ်အထောက်ထားမရှိဘဲရှင်ပြန်ချင်းကမဝင့်ချီဘိုသိန်းရွှေမှာကြဆုံမီနှစ်လခန့်လောက်ကလေဝေးနှင့်ပြင်းမနာနယ်ဆက်ရှိညောင်ကုန်းမေဒီမှန်တော်ဂျင်လူကျွန်းဆက်ဆယ်စုအဆရှိသောရွာငယ်ကလေးများ၌တပုံများသည်အင်အားစုလက်ရှိကြလေရာတပုံဘိုးဘိုးထိန်လင်းစုတူမှာ၎င်းတို့အထက်တွင်ခေါင်းဆောင်ဖြစ်လျက်နှောက်လိုက်ငယ်သား200ကျော်နှင့်ပြင်မနာနှင့်လေဝေးစကြားတစ်ခုတော်တော်တွင်ပုံအောင်လက်ရှိခဲ့လေသည်ဘိုးထိန်လင်းမှာတည်ကြည်သောမျက်နှာထားခန့်ညားသောအိမ်တွေရှိသည့်ဖြင့်ဟုတ်မှန်မီထင်ကမေတုမျက်နာကိုမျက်မထောက်ထားပဲရဲရဲဆက်ဆက်ပြုတ်လုတ်တတ်တဲ့ဖြင့်ငယ်သားများမှာဖိမ့်ဖိမ့်တုံအောင်ကြောက်ရွံ့ကြကုန်၏မျက်နာမှာအနှင်းငယ်နှုပြူတော်လေလှပေါင်းတော်ကြာမတုတ်တင်ရသေးသောနှကမ်းမွေးတို့ဖြင့်ဖုံးအုပ်နေသည့်ဖြင့်အသားအရည်ကိုပုံမူရင့်ထော်စေ၏အထူးအားဖြင့်ဘိုးထိန်လင်း၏မျက်လုံးများမှာတိမ့်ငှက်၏မျက်လုံးများနှင့်တူလျာတူးတယောက်အားစူးစိုက်၍ကြည့်လိုက်ကအလိုလိုကြောင်ရွံ့၍လာရသောတကိုးအာနိသင်နှင့်ဖြည့်ဆုံလေသည်ဘိုးထိန်လင်းသည်တောင်ချေတွင်၎င်းတို့တီးသက်ဆောက်လုပ်ထားသည့်တဲငယ်တစ်ခု၌နေ၍တဲငယ်တွင်တို့မိသူတဦးတယောက်ကိုမျှဝင်ခွင့်မပြုချေ Rifle တနက်ကိုင်းအဆောင်၄ယောက်တို့သည်၎င်းအားဂိုင်50ကွာမှနှေးရောညပါအလှဲ့ကျစောင့်ရှောက်ကြရလေသည်ဘိုးထိန်လင်း၏ဂိုင်းမှာအခြားသမဓမြဂိုင်းများကဲ့သို့စီးမဲ့ကမ်းမဲ့တိုက်ခတ်ခြင်းမရှိဘဲမိလောက်တော့အချက်ရှိမှကန်တက်ပြီးလင်ဆင်းရဲတော်သူများထံမှတိုက်ခိုက်လိမ့်မရှိခြင်းတားပြုတ်သမီးပြုတ်များကိုမဖြတ်စည်းခြင်းတစားခံခေါ်လာသူများကိုမတတ်ခြင်းခုခံခြင်းမရှိကအပြစ်မဲ့သူများကိုအနာတရမဖြစ်စေခြင်းအဆရှိသောအပြုအမူတို့ကြောင့်သတင်းစာများကပင်ဘိုးထိန်လင်းအားအမျိုးမျိုးချီးကျူးရေးသားကြလေသည်သို့ဖြစ်၍ဘိုးထိန်လင်း၏နာမည်မှာတစ်နှစ်တခြားလူသိများ၍လာခဲ့ပြီးလင်အတိုက်ခံရတော်သူများပင်ဘိုးထိန်လင်းအားဘေးရန်ကင်းစေရန်မြေတားပူကြကုန်၏ဤသို့အဆိုပါရွာများနှင့်အခြားပတ်ဝန်းကျင်ရှိရွာများတွင်တပုံများအင်အားစုဆောင်လက်ရှိနေသည့်ဖြင့်ရွာသူရွာသားများမှမိမိတို့ရွာသို့မိသည့်ချိန်ရောက်လာပါမည်နည်းဟုကြီးလန့်စာစာတထိတ်ထိတ်တလန်းလန်းနှင့်ရှိကြရကုန်၏ရွာသူရွာသားများမှပစ္စည်းဥစ္စာများထက်ပင်တားပြုတ်သမီးပြုတ်များကိုထိန်ထိန်ဆောက်ရှောက်လက်ရှိကြရလေသည်အဘဲကြောင့်ဆိုသောအချို့ဓမြများနှင့်တပုံတို့မှာရွှေငွေပစ္စည်းဗန္နာထက်တမီးပြုတ်သားပြုတ်များကိုပို၍တိုက်ခိုက်လူယူတတ်ကြလေကုန်ရာအချို့ရွာများ၌ညအချိန်ကြာရောက်တော့ခါမိဘများသည်မိမိတို့သားသမီးများနှင့်တူလုံခြုံမီထင်ရသောနေရာများသို့တွားရောက်ပုံအောင်အိတ်ကြရာ၏သားသွဲလေမိသွဲလေမိဘတို့မှလည်းဤအချိန်မျိုး၌မိသူများအပေါင်းအဖော်မပြုတ်လုံလူကြတဲ့ဖြစ်လှုပ်ရလှုပ်ကြောင်းပြေးလွှာပုံအောင်ကြရလေသည်စေကြည်ပြီးပြီဖြစ်၍အခြားမြို့နယ်များတွင်ပြိုပွဲရှင်ပွဲများဖြင့်ပျော်ရှင်နေသလောက်ဤနယ်များတွင်ကာလပြတ်ကိုတွေ့ကြုံလည်းရှိကြရလေ၏ဤတို့ရှိနေစဉ်အတွင်းမဲဒီရွာတွင်မခင်ညိုဆိုသူဆယ်အိမ်ကောင်း၏တမီးလေးတစ်ယောက်သည်ရွာထဲတွင်အခြားသူများထက်ရုပ်ရည်အားဖြင့်၎င်းအပြောဆိုလိမ္မာယဉ်ကျေးမှုဖြင့်၎င်းရုပ်ရည်လှသလောက်တတ္တိကောင်းတူလေးဖြစ်သည့်အပြင်ပြင်မနာသူလေးလည်းဖြစ်သည့်ဖြစ်ပြမနာမြို့နယ်ပြည်သူရဲဘော်အဖွဲ့ပြန်ကြားရေးဌာနတွင်အမှုထမ်းလဲရှိနေခဲ့လေသည်အခြားမိတ်ဆွေတငယ်ချင်းများကမခင်ညိုအားဤများလောက်တပုံများပေါများလာသည့်နယ်ဤများလောက်စူဝါဒီခေတ်တွင်ရဲမေအဖွဲ့တို့မဝင်ရန်အမျိုးမျိုးဖြတ်ကြတော်လေမခင်ညိုမှာတနည်းနည်းတွင်တပုံများ၏ရန်ကိုပင်မိမိအစွမ်းဖြင့်တနည်းနည်းဖြိုခွင်းရန်စွမ်းဆောင်နိုင်လိမ့်မည်ဟုယုံကြည်ခဲ့သူဖြစ်သည့်ဖြစ်မိသူ၏စကားကိုများနားမထောင်ပေပေရှားခဲ့၏မခင်ညိုသည်ရဲမေတပ်ဖွဲ့သို့မဝင်မီကပင်မောင်စိန်ချောဆိုသူရွာသားတယောက်နှင့်တိုင်းရေးပီရေးမှဆ ảy ၍ဆက်ဆံရင်းနှီးခဲ့၏။မောင်စိန်ချောမှာပြင်မနာမြို့တွင်အတန်ကြာနေခဲ့ဘူးသည့်ဖြင့်ရန်ကုန်၌လည်းအလွတ်ပညာသင်ကျောင်းတစ်ယောက်၌ပညာသင်ကြားခဲ့ဘူးသည့်ဖြင့်
တရေးပြီးမှုများကိုအခြားသူများထက်နားယူဝါလဲရှိရကမခင်ညိုဒီမောင်စိန်ချော၏နိုင်ငံရေးနားလဲသိရှိမှုကိုတနေ့တခြားကြီးညိုခဲ့သည့်လျောက်နောက်ဆုံးတွင်ကလေးချင်းဘာဝမြင့်တာများခဲ့ကြလည်သည်မောင်စိန်ချောမှာမဲသည့်ရွာသားဇာတိမဟုတ်ချေအချို့ကလည်းအောင်မြို့ရာဆွေးပြင်းမှုတစ်ခုခုကိုကျူးလွန်ခဲ့သည့်ဖြစ်အထက်မြို့ကျေးရွာတွင်လာရောက်ကာရုပ်ဖြောက်ပုံအောင်နေခြင်းဖြစ်သည်ဟုပြောဆိုကြလည်သည်ဤသို့ကောလာဟာလသတင်းရှိခဲ့သည့်အတွင်း၌လေမောင်စိန်ချောမှာအပြောဆိုအပေါင်းတင်း၌လဲပက်လျက်မြို့မှရာရှိများအစိုးရစစ်တပ်များရွာသို့ရောက်ရှိလာတော့ကမောင်စိန်ချောနှင့်တိုင်ပင်ကလူစုများသတင်းကိုထောက်လန်းရှာဖွေတတ်ကြလေသည်တခါတရံမောင်စိန်ချောကိုယ်တိုင်တောနေများတို့တွားရောက်ကတပုံများအားထောက်လန်းစုံစမ်းနေသည့်ဖြစ်၄ရက်၅ရက်မြပျောက်သွားသည်မောင်စိန်ချောမှာရွာသားများအားတိုင်းရေးပြည်ရေးနှင့်ပတ်သက်၍အကြံပေးညံပေးစကားများကိုပြောကြားတတ်သည့်ဖြင့်မဟုတ်လည်းမခံသက်ခြင်းရဲရွာနှင့်ပတ်သက်၍အရေးကြောင်းရှိကကိုယ်တိုင်ရှိမှနေ၍ဆောင်ရွက်သက်ခြင်းရိုးသားဖြောင့်မတ်ခြင်းစသည်တို့ကြောင့်ရွာ၌လူချစ်လူခင်ပေါ်များတူတယောက်လည်းဖြစ်လေသည်မောင်စိန်ချောသည်တပ်နေအဖွဲ့တွင်ဒုတိယတပ်မှူးအဖြစ်ကိုလက်ခံလိုက်ရာဤကဲ့သို့လက်ခံလိုက်ခြင်းမှာရဲမွေတပ်ဖွဲ့ပြန်ကြားရေးမှူးမတ်ခင်ညိုဤစိတ်ကိုအထူးထိခိုက်စေ၏အဘဲကြောင့်ဆိုသောမတ်ခင်ညိုသည်မောင်စိန်ချောအားတပ်နှင့်အဖွဲ့တို့မဝင်စေလိုပဲရဲဘော်တပ်ဖွဲ့တင်သာဝင်လိုစေသောကြောင့်ဖြစ်သည်အချိန်ညမနှက်သေးတော်လဲတရွာလုံးတိတ်ဆိတ်လက်ရှိ၏ပတ်စံကျင်းငွေအတော်တန်ပြည့်စုံ၍စားနိုင်တောင်းနိုင်ရှိသူများနှင့်တားပြို့သမီးပြို့ရှိသူများမှာရွာစွန်ရွာဖျားမထင်ရှားသောတဲဆုပ်ကလေးများတွင်ပုံအောင်ကအိတ်လျက်ရှိကြ၏အချို့လည်းမြို့သို့ပြောင်းရွှေ့သွားကြပြီဖြစ်၍ရွာကလေးမှာရခင်ကထက်တိတ်ဆိတ်လျက်ရှိ၏တခါတရံတောနဲ့များတွင်မှတနတ်တန်သုံးလေးချက်မြကြားရသောအခါရွာသားများမှာပုံအောင်ရန်မရှိသလောက်ပင်တုန်လှုပ်ကြရ၏သို့သောမဲဒီရွာကလေးမှာစိတ်သက်သာရာရမည်ဆိုကရရန်အချက်တစ်ချက်ရှိ၏ထိုချက်ကမဲဒီရွာသို့မိဒီတပုံဂိုင်းများလာရောက်တိုက်ခတ်ခြင်းမပြုခဲ့ဘူးချင်းအထူးအဖြစ်ဘိုထိန်လင်းဂိုင်းမှာရွာနှင့်နီးစုံ၌ပုံအောင်နေထိုင်သည်ဟုသတင်းရခဲ့သည့်ဖြစ်၎င်းကိုပင်ကြောက်ရွံ့လျက်ရှိကြကုန်၏သို့သောဘိုထိန်လင်းဂိုင်းမှာမိဒီခါများမဲဒီရွာသို့လာရောက်ခဲ့ဘူးသည်မရှိချင်းမဲဒီရွာသို့တပုံတို့ရှောင်ကွင်းလျက်ရှိခြင်းကမောင်စိန်ချောမှာအစိုးရစစ်တပ်များပလိတ်များနှင့်အပေါင်းတင်နာသည့်ဖြစ်ဖြစ်တန်ရာ၏ညကလေးမှာလာတာရောညဖြစ်သည့်ဖြစ်တိတ်ဆိတ်သလောက်ကြည်နူးဖွယ်ကောင်းလာပေ၏အဘဲကြောင့်ဆိုသောရာသီဥတုဤလှပခြင်းသည်တပုံကို၎င်းဓမြကို၎င်းပမာမထားမျက်နှာမလိုက်ပဲကြည်လင်အေးမြတော်လာရောက်သည်စောင်းလေဖြင့်မြူးလျက်ရွာကလေးဤတပင်တကိုင်းများကိုတူဝေကစားကရှိနေ၏မခင်ညိုတို့ဤအိမ်နောက်ဖေးဖက်၌ကကျဲဝင်းတို့ခြံကြီးရှိလျာလေတော်တို့မရောက်မီကြားတွင်ဝေယုံပင်များကာချလက်ရှိမခင်ညိုသည်မိခင်ကြီးအိပ်ပြီးနောက်ဝေယုံပင်အောက်တွင်မောင်စိန်ချောနှင့်ထိုညတွေ့ရင်ချင်းဆိုထားသည့်အတိုင်းလာရောက်ခဲ့၏မောင်စိန်ချောမှာမခင်ညိုထက်စော၍ချင်းဆိုထားသောနေရာသို့ရောက်နှင့်ပြီးဖြစ်ရာချစ်ခင်သောတမီးရီစားနှစ်ယောက်တို့မှလာရောက်ကိုကြိုးပေးကာတုံးတုံးပေါ်တွင်ထိုင်လျက်လှုပ်လှက်စွာစကားပြောဆိုခွင့်ကိုရကြကုန်၏မောင်စိန်ချောလဲမခင်ညိုဤပြုတ်ပြောင်းသောလက်ကိုယူရစွာဆွဲလျက်ဘဲနဲ့လဲညိုမနေ့ကပဲတက်နေဖွဲ့မှာမောင်ဒုတိယတက်မှုလက်ခံလိုက်တယ်ဆိုတာညိုကတဘောမတူဘူးဆိုထိုခါညိုဒီနှကန်းစုလဲသူနိုင်ပါမလားရဲဘော်တဲကိုဝင်ပါဆိုတာတော့ပြောလို့မရဘူးဘာထူးသေးတယ်လဲညိုရဲ့တက်နေလဲတိုင်းမိအကျိုးအတွက်ဆောင်ရွက်တာပဲအဖွဲ့စည်းတွေမှာဖွဲ့စည်းတဲ့စည်းကမ်းစနစ်ချင်းလွဲနေတာပါရည်ရွယ်ချက်ကတော့တလန်နေပဲဆိုပါတော့ဟုတ်တယ်ပဲထားပါတော့ညိုကရဲမီမောင်ကတော့တက်နေဆန့်ကျင်မနေဘူးလားမောင်ပြောမင်းအခုမောင်တို့နေမှာကြွနေတဲ့တပုံတွေဟာဘာပြုတ်လို့လဲငတ်လို့ပြက်လို့ဆင်းရဲလို့တချို့လည်းဟုတ်တာပေါ့ထိုကညိုကတချို့ကဟောတချို့ကတိုင်းရင်းပြည်အတွက်ရည်ရွယ်ချက်တစ်ခုရှိလို့လှုပ်တယ်ညိုရဲ့ဥပမာသူတို့မှာဖာစာပါလာနဲ့ကွန်မြူနီတွေနဲ့ပူးပေါင်းစီခြင်းနဲ့ဆန္ဒရှိတယ်။အလန်နေနဲ့ပေါင်းစီခြင်းနဲ့ဆန္ဒရှိတယ်။တချို့ကတက်နေနဲ့ရဲဘော်ပေါင်းစီခြင်းနဲ့ကျုပ်တဘောတိုင်းဆိုရင်လည်းဒီလိုပဲ။နှုတ်ပေမဲ့မဖြစ်နိုင်သေးလို့ကြည်နေတာ။မျိုးတို့မောင်တို့တိုက်ရမယ့်လူကသွေးဆုပ်ကောင်တွေပဲမဟုတ်လား။
Majakin Bambi in our gongla de car, Dine Chesnego, a yam yakawa pyoyum bo. Oda te, bo te lingo, suing out on totarezura, Mount Jabila. A jadabe, daba pitali. Nuro yebori, lane yai, set the nebu bami, bo te lingo tai jamlure. A gong dabe, suing yai, nuro pema boara bo. Nule miadabo muda, the bo to layare. Botaling ganguro, mapanche, mamme. Di jango, nyuru tamuga le pioni, eh? Babulule. Tamu bioraga, the bong gane maro, do this as she's on made, eh? Mountjibala. Bedonga, botaling ganga, dabu the mibu, piacidore, tatame lugu, tatuarama, japudale. Hoto, hotabo. No, we may, do le sunyan clove, eh? Nanga yel lule is kama. Soon your cloche, pejas ramon you ye. Oh, me yaw me. The nega, chinita quitta the ne, ambly dwee, go sent your ima debi, pamia susan thoroughly. New goop yonide, botaling jambo. Druga, di yon at saturation ide tinu, shimja laya di ye. Mahoda vishin, druga botaling o pamlurela. Hode. Aw me, weba di yashin. Pampu nini dada, anabe kasambasi. Peniaga chi, peniaga te, penia taisure, a chadwigu, yebori gamati amulashi. Yebori nema pawi, through tine bamla. New biorale hodabe. Yuakan yebo temababe, tayapumulebu. O data, go sing choco the dee beyame. Blade do sit that way, total lacano. The bony jatema niabi, chile nima bo. Me jaw me ye can pyare le ma aw me ne. Druga kunyi taw no le akhat da kala nyu ye. Pi lo a yin taw lo ga bo thain ling ga tu ko tadin pe de lu khaw phet me lu ko sin chaw ain shi ma sa kat de so. Haut de. Da phet le di sit tat dwi ba dwi lat ma khan ba ne la shin. Kin kin shin shin ne ma kaung hu la. Chou ma chaw ba u nyu ye. Bo thain ling taw ba taw nya taw bdu ko mya gyu ma sai ba u. Chou chaw nyu a ti da ne. Hold on, hold on. Do the go sing your blue weather dee gong be me. Go sing your gat yote, druga mia go sing your ye. E do the gab your ye, gong don't I be. Mando your pama, then a powder, ling a cha jaya de pie, chitu nuduma, ma quetchin quetchin, luchin quetcha yali. Now ling a ya can jalato, a ya can bugli, maulwene, a ya can boo, ma window jimudo, tatana sedudi. Now the nana so sodri. Bootingly nido, secando, not the name Linaji Lina can drink, cheat yan, did the say, Pinsin Leshi Jago eat. Edo Pinsin Chima, a charm hobby. Booting Lindy, Medi Yaman, Amai Guado, Landlid Kuma, Lagonku Aoya, Down Chiru, Nana Mudao, Willy Willy Chin Dai Lubi, now by the bay, Linga Yodo Nedu, La the Jang, Adi Aja, Layo the Rembe do Sheet a Pier. Lagao is candle, doyo daika chinga, kayi yao me a dra, bidu yebo da prega, luwezwa, seaman tachin pilidi. Tonya daji gongja chin long night, da dajo mong sen yi, deje goku bingi all night, mong sen di, mainly diao nedu, say arta danzwa, zaga pio le shi yi. Mong sen ma, tu kaga, a pia dani di piwi, sango gomi chunta ya di pi. May me pio e, me go mea bin, don't don ye ye ne, pia ya sha e. Pia me matima o mama ye. Go ma wen tida yim ji wu. Ataka buji di ma pia, ka gong li me. Gay sam shi ba wu he, ne le pia ni da we, ma lai nai ba wu. Thoa yen ki ga te jana mama. Mama lai nai ba de gwe. Biro taya ma ga, bo te le ta suro, mama tida da me. Nga ma chau ba wu he. Neta neta be lai ba, mama lai doa ba me. Pia ba mla mama ye. Pia nai ba le mao sen ye. Nya ji menji, padu ti o ma le. Doa ba gwe, ta neta yu chi ba. Nga mao le mlai nai me du du, mama lai doa san bia zi. Mi doa yin mama ta wen me no. E, nga ta wen ta lai. Gao na lo da be. Ubre shi shi me shi shi, ba pia ya o ma le. Lagao nao mao sen di. Lagao yin nama wangwe dodu, ma kinyo a, lagao yin tana, be lai li. Be niya ga nibi dwa jama le. Da yongo dou nai to yao dwa ya me. Kayari bari ma mo bu no, jala mama. E mama dwa me na le bi.
၎င်းနောက်တနေ့နံနက်9နာရီချိန်ခန့်တွင်ဘူထိန်လင်းစခန်းနှင့်သုံးပိုင်ခန့်ဝေသောအထက်အဆိုပါလူသွားလမ်းလေးပေါ်၌ဓားလွယ်ကျူးပန်ဖွာစိတ်တိုင်းလျက်ခါးတွင်6လုံးမြူထိုးထားသောရှမ်းပေါင်းမိအဖြူနှင့်လူတစ်ယောက်သည်နောက်ပါတပည့်6ယောက်နှင့်တူစကားတပြောပြောနှင့်၎င်း၏စခန်းရှိရာသို့သွားလျက်ရှိ၏။တပည့်များ၌ရိုင်ဖယ်ကိုစီပါရှိကြလေသည်။လှရောင်ရှိသေးသည့်ဖြင့်လူသွားလမ်းလေးပေါ်တွင်၎င်းတို့၏အရေးများပင်မြင်ရလေရာထိုသူများသည်ကျွန်းတော်လေးတစ်ခုသို့ချင်းကပ်လေ၏ရှေးမှခေါင်းဆောင်သူမှာအခြားသူမဟုတ်ဘူထိန်လင်းပင်ဖြစ်လေသည်ကျွန်းတော်ဆက်ကိုဝင်းတွင်နှင့်တနတ်တန်ဆဲချက်ခန့်မြတပြိုင်တည်းထွက်ပေါ်လာပြီလေကျွန်းတော်အတွင်မှဆယ်နေရာထက်မနည်းမီးပွင့်၍သွားဒီကိုမြင်ရသည်နှင့်တပြိုင်နက်တမျှ၃ယောက်မှမြေပေါ်သို့လဲကျသွားလေ၏တယောက်မှလက်မောင်းတွင်ထိမှန်လေရာဘူထိန်လင်းမှမူကားအခြားသူများထက်လျင်မြန်ဖြက်လက်သည့်အပြင်အစင်မပြတ်တတိနှင့်နေသူဖြစ်သည့်အတိုင်းခြုံပေးရှိရှူလေးထဲသို့တခါတည်းပြစ်လေလိုက်လေ၏။တနတ်မထိမှန်သောဓမြနှစ်ယောက်မှထွက်ပြေးခဲ့ရပြီဖြစ်ရကားနောက်ထပ်ကျွန်းတော်ထဲမှမီးပွင့်တီများကိုမမြင်ရတော့ချေ။ကျွန်းတော်အတွင်မှလူအုပ်တီဓမြနှစ်ယောက်ပြေးရသို့ဆက်လက်လိုက်လေရာ။သုံးဖာလုံးခန့်လိုက်မိသောအခါတွင်တမယများဖတ်မှမိပွေ20ခန်းတို့သည်ရှူများတစ်ပင်များနောက်မှထွက်ပေါ်လာသည့်ဖြစ်ရဲဘော်များသည်မြေပေါ်တွင်ဝေ့ကြရလေ၏ရဲဘော်ဖတ်မှ၄ယောက်များထိမှန်ခဲ့ပြီဖြစ်ရာလာရောက်တိုက်ခတ်သူများမှတမယစခန်းမှထားသောကင်းများဖြစ်သည့်လက္ခဏာရှိလေ၏ဤသို့တစ်ဖက်နှင့်တစ်ဖက်အပြင်းထန်ပြစ်ခတ်နေသည့်အတွင်းဘူထိန်လင်းသည်ရှူထဲမှလင်းမြန်စွာထွက်ပြီးနောက်တစ်ပင်ကြီးများကိုအကာအကွယ်ယူကာအရှိတ်တောင်ကမူများထူထပ်ရသို့ပြေးလေ၏ရဲဘော်နှစ်ယောက်အား၎င်းနောက်တို့လိုက်ရင်အရာခံဘူလေးကအမိတ်ပေးသည့်ဖြစ်ရဲဘော်နှစ်ယောက်တို့သည်အပြန်လန်ပြစ်ခတ်နေသည့်ဘက်သို့မလိုက်ဘဲဘူထိန်လင်းနောက်တို့မျက်ခြေမပြတ်ဆွ၍လိုက်ကြလေ၏ဘူထိန်လင်းမှာထိုခါက၆လုံးပြူတနတ်သာရှိသည့်ဖြင့်ရန်တောင်မှလည်းအနှဲငယ်များသာကြံရှိတော့သည့်ဖြင့်ရိုင်ဖယ်နလန်နှင့်ခက်လန်းလန်းမှလိုက်လံပစ်ခတ်သောရဲဘော်နှစ်ယောက်တို့ကိုခုခံရန်ခဲရင်လက်ရှိနေခဲ့၏အချိန်မှာမိုးလင်းလူပြီးဖြစ်၍ရဲဘော်နှစ်ယောက်တို့သည်မျက်ခြေမပြတ်လိုက်ကြ၏ဤသို့တရကြန်လိုက်လံတိုက်ခတ်ကြကုန်ရာဘူထိန်လင်းမှမူကားတစ်ပင်နှင့်မြေကမှုများကိုအကာအကွယ်ယူကာပြန်လည်တိုက်ခတ်ရေးထက်လွှမ်းမြောက်ရေးကိုကျူးပန်းလျက်အလွန်အချက်ကောင်းရသောအခါမှသာတစ်ချက်တလေပြန်လည်ပစ်ခတ်၏ဘူထိန်လင်းမှာတပည့်များရှိရာကင်းစကန်းဘက်သို့မပြေးဘဲကြောချင်းကပ်ပြေးခဲ့ရာနောက်မှထက်ချက်လိုက်လျက်ရှိသောရဲဘော်နှစ်ယောက်တို့နှင့်တခါတရံပြင်းမြခြင်းအဖြစ်ဂိုက်၄50ခန့်အတွင်းတို့ပင်ချင်းကပ်၍လာခဲ့၏လင်းရောင်ပြေးလျက်ရှိနေပြီဖြစ်ရကထိုချိန်၌လူကိုမထင်မရှားမြင်ကြရပြီဖြစ်၍ရဲဘော်နှစ်ယောက်တို့သည်ရခင်ကထက်တဲတဲမဲမဲလိုက်လံပြစ်ခတ်လျက်ရှိကြကုန်၏ထိုနေရာမှာတစ်တော့ကိုလွှမ်းမြောက်ကလွင်ပြင်တို့ရောက်လာခဲ့ပြီဖြစ်၍လူဤကိုလုံးခန့်ရှိတစ်ပင်ကလေးများနှင့်တင်းငယ်တော်တောင်ပုတ်ကလေးများကိုပင်အကာအကွယ်လှုပ်ကြရ၏ဤသို့ပြစ်ခတ်နေရင်ရှေ့မှလိုက်သောရဲဘော်သည်အကာအကွယ်မရှိဘဲရှေ့လောတကြီးလိုက်လျာဘူထိန်လင်းကွယ်၍နေသောတစ်ပင်ကလေးနှင့်ကြိုက်30ခန့်ဤသို့ရောက်ရှိလာ၏ထိုနေရာမှာချောင်းနှင့်ကျေပြန့်သောလွင်ပြင်ကြီးကိုနောက်ခံထားကရှိနေသည်ဖြင့်ဘူထိန်လင်းသည်ရုတ်တရက်ဆက်လက်၍ချောင်းကိုဖြတ်မပြေးဘဲထိုတစ်ပင်အကွယ်မှပင်ဆောင်ဆိုင်ခုခံကရှိနေခဲ့၏ရဲဘော်နှစ်ယောက်ပြစ်လိုက်သောကြည်စံများနှင့်အချို့မှတစ်ပင်မှလွဲချော်သွား၍အချို့လည်းအပေါ်တိတ်ကိုင်းများကိုဖွာ၍ကျစေ၏ဤသို့အနီးကပ်ဆုံးနေရာသို့ရောက်ရှိနေစဉ်တပ်သားများသည်မိမိရှိရှိမြေကမှုတစ်ခုကိုအကူအလိုက်တစ်ပင်ကွယ်မှတနတ်တန်တစ်ချက်ထွက်ပေါ်လာပြီလေတပ်သားကလေးသည်လက်များကိုကောင်းကင်သို့မြောက်ကလက်မတနက်လွတ်ကြလျက်မြေပေါ်သို့လဲကျသွားလေ၏။နောက်မှရဲဘော်တယောက်ဒီကထိုနေရာမှဂိုက်30မြောက်ဝေးသည်၏။၎င်းသည်မိမိအဖော်လဲကျသွားသည်ကိုမြင်သည်နှင့်ရခင်ကထက်စိတ်အားထက်တန်ကရှေ့သို့ပြေး၍လာလေ၏။ဘူထိန်လင်းသည်ရဲဘော်တဦးမိမိလက်ချက်ဖြင့်ကြာဆုံးသွားသည်ကိုမြင်သည်နှင့်အားသက်၍လာပြီလေ။အကာအကွယ်မရှိဘဲပြေးလာတော့ရဲဘော်ကိုလှမ်း၍ပြစ်လေ၏။သို့သောကြည်စံကမထွက်တော့ချေကုံ၍နေချေပြီနောက်မှပြေးသက်လာသောရဲဘော်သည်မိမိအဖို့ကြာဆုံးသောနေရာသို့ရောက်တော့အခါကြာဆုံးသောရဲဘော်ကိုထူမရန်ကုံ၍အကြည့်လိုက်တွင်
刚买二手的，你把这年月年多得干的干的你比嘞，老家多哩。不提了嘛，土气奶，妹妹去干那些大大看面的，味道哩阿对。人工罗的那个干呀，得变个蜜月，人哩哩的。二手就价多多得大的，二手个么高难的米，不提了一年多年多，得那撇钱哩。来庙来不提呢。多多来庙来表达咱的家要家的么好钱，前面没看牛意，阿咱撇来的，表达么家伙啦，别来没，没看牛的，不听联系阿多，等那表阿哥，都沿着来庙撇，请他来意，记吧啦，这个别嘛表达么家伙啦，不听联的，没米阿等那那请他做嘛，前面么好，前面都要撇交，第一开来意。来高里，不是嘛？这种地方没标牌，没看牛啊，暗暗等到面楼面片几个，许多的片片都开了一。可老保人点他着，没看牛一来巧克力面嘛，一看家车，东东爷爷西门的个。既然标上面有了，该。但个那等那多，没看牛一等那嘛，既然出多了一。没看牛一等那既然的。不听林意，来也白不空的窟窿窟，表出多少意？不听林嘛，你阿奶来家多里多的哩，马克牛的，不听林西阿都偏多哩。马克牛牛牛，阿卢啪呀啪，你把我提的。不听林的，俺阿得查到那看门某些门面古，但那么提到拉达潘那边票查来年的意，牛。就你就就就郭胜秋好点牛就郭胜秋呗不听人说的得枪后就呗妈比郭胜秋这么妈比妈给牛的妹妹哥哥别的米比老牙毛胜秋的表娃哥妈给牛拍妈都已经娃都变远带着他来头前来得买看面围多年嘛留在面得那边来的面家呀里呀来高度嘛不成立别的别的便于来来到也不是得便宜的。怎么没内部怎么来对面我们好的阿牛家里阿牛我的阿牛上月的阿别没事的便宜过生肖家几万到几万把的。没好不没好不怎么没的提高马虎家跟面密的过生肖也。对吧牛过生肖对阿妹嘟嘟对看你们什么高门呢没对别人呢。郭胜秋郭胜秋阿牛别人留意偏要把我们郭胜秋耶。马克牛的毛胜秋啊不会吐啊妹妹帮某人电台里啊这种人穿的多对面嘛也没有你房屋千千里越多是利益。阿牛我们亲爱的第一妈妈郭胜秋我们亲爱的。郭胜秋有票你的阿牛妈妈的别贵阿牛宝妈并不是宝物。阿牛哈得说就办阿牧产品比如也没打完过姐姐不摸上月比比阿路阿路是干嘛表白的高声叫也摸吧没多比能牛高声叫过去了没那些么路跑高声叫也阿丹的雷亚让阿牛来问吧的高声叫过的给钱高声叫马给他的库上月吧呢把路样的高声叫表里高声叫哈不听林叔的那边呢，有票你的，一月七的股息的牛爷，阿妹嘞拿来着喏，偏偏表把股神瞧爷摸把没，阿牛的阿拿过来瓦片，有牙刷配他来用。第一月七下的差么不，等你那股爷包里包米，落来一家哦，上月铺股神瞧嘛，木拉一月七息的，这帮他你的留着嘞，都都落来也没落钱了么不。阿卡阿坤没在内路，倒台旁边在帮老人家啦。底下这个阿专家在偷懒边，阿龙苞米铺高声唱古人倒帮老边唱起来。在帮那边旺铺嘞，就啥起来。他讲高声唱没声音，底下啥子阿牛设备上月一百喏。刚买比高声唱耶，代表比代表比，第六声音，啪呀啪呀啪。阿丹妈得偏偏表格。毛生瞧的高矮色家园多里多的里，偷看妈妈给牛妈，阿们哩的卡片过就那边，高生瞧伊阿们哩，多碰见多碰见，阿苦了高难家的也啦，啊，
年味家的拉户阿巴的呀黑哦牛来了一阿牛一面也抱几面嘛这不会搬出来的毛色一点呀嘛对面片就是个这个龙骨轻轻的月多少了一阿古的面要是拉到看那个不成林龙骨不会差到马克牛嘛但是没你的个暗暗的说对家压力多的的好给我个面今年里马呗下一这个学面也在他的中地的出来会出生人里比上了多宝贝个面那些比如阿龙骨接触面基本的马克面